Okay. Yeah, thank you. Quantum mechanics, quantum theory, quantum photon, these are only Saros Yamaru, Miera, Jania. Eddie John Lego. Is it in Atoma? No? Saros Yamaru, TV that, Diva. You know, the Mumma Mindirava. Many rally, piano the Boba. No? General Newton's laws of motion, Newton's gravitational law, now the thermodynamics, Maxwell electromagnetic, that's it, I know equations. Daria Sakoyazu, Sa Piro, Polar. Polar Piro, tweet it, Jubabida Catanario, the Lord in it, Shishin. A dynadi to Romania, yard. Todo leve. The two Catanari, Shinekama. The classical theory look for it, Konaga, Mura Chigan, Yubabida, theory in the Shinu Maya. And the classical theory, General Aloa, Yusataraga, Alum no continuous shit. Value the tamboria continuous assembly. Chide. Adi net, General, she shall yard Piatanari, to Mamma she there. Now Polar Piatanari, she shall Mayara, do it. Do it. No? I don't. Quantum mechanics, quantum, quantize. This is a gloomy Jabu Mama. No, hala. You know, Georgianaga. You know what? Polar de. No, classical theory, polar de. No, classical theory, ma. Yare tambudi, continuous, semapiap, lutamata. Era leudua, Sauma, Ubama Bera, da Luraina Leon, Ubama Bera. Sini surely, gold. Anima, you know, you see, did Ali the Kumia, Talai. Talai. Hello, do taste home at honey. Being no challenge to Papiaton. Sure. Diniama, gravitational potential energy, a miazo. Also, yeah, a naso. I don't do the Aponi Oku, did I see show it and show Charlie. သူ့ရဲ့ gravitational potential energy ဒီအနည်းဆုံးတန်ဖိုးနဲ့အများဆုံးတန်ဖိုးမှာကြားထဲမှာရှိချင်ဟာရှိမယ်မဖြစ်နိုင်ဘူးလားဗျာဟုတ်တယ်မလားသူကစက်တိတ်သွားနေတာအဲ့ဒါလေးဒီကျွန်တော်ဟလာရလောရလာတန်ဖိုးဒီအဆက်မပြတ်ဖြစ်တယ်ဆိုတာဒါလေးဥပမာတစ်ခုနဲ့နော်လူတိုင်းလောလောကူကူမြင်အောင်ပြတာပါနော်နောက်တစ်ခါကဲဒါလေးကိုပဲလှေကတိကလေးတွေဖြစ်ဆိုကြဒီရန်ဒီတုံးလေးပဲကျွန်တော်ဒီပုံမှာထားလိုက် step နော် step နော်ဒီကြားလေးကျွန်တော်လှေကတိဒါဆိုရင်သူ့မှာ gravitational potential energy တန်ဖိုးရှာလို့ရတာပေါ့ PE ညီမချင်း MGH ကဲတွန်းချလိုက်မယ်ဘယ်ရောက်သွားဒုတိယဆင့်ဆိုရင်တန်ဖိုးကနေသွားမယ်နော်သူ့မှာတန်ဖိုးတိကျသောတန်ဖိုးတစ်ခုဘာဖြစ်သွားလဲရှိသွားမယ်နောက်တွန်းချမယ်တက်ဒီကောင်လေးဒီ continuous လို့ပြောလို့မရဘူးသူ့မှာတိတိကျကျတတ်မတ်တန်ဖိုးလေးတွေရှိတယ်ဒါဆိုရင်တော့ကျွန်တော် quantum mechanics ကိုနော်လောလောကူကူနော်လူတွေအများနားလဲအောင်ဆိုဒါပါပဲအဲ့ဒီကနေကြတော့မှဟိုတုန်းက energy ဟလာဒါဆိုလို့ချင်းသူ့ရဲ့ potential energy ဒီ continuous ဟောဒါဆိုရင်တော့ continuous လို့မဟုတ်တော့ဘူး
10ပြီးရင်15ပြီးရင်20ပြီးရင်25ဆိုလို့တိကျ discrete တိကျတန်ဖိုးဆောင်တယ်ပြတ်တောင်းတန်ဖိုးဆောင်နော် decrease decrease တိကျတန်ဖိုးဆောင်တယ်ပြတ်တောင်းတန်ဖိုးဆောင်ဒါ quantum mechanics ရဲ့အခြေခံပဲနော်အဲ့ဒီကကြတော့မှကျွန်တော်ကဟာဒါဆိုရင်စဉ်းစားတာကိုပြောပြမယ်နော်စဉ်းစားတာကိုပြောပြအဲ့တော့ quantum mechanics စတင်ပေါ်ပေါက်လာတာရှာရိုးဆရာမတို့ရဲ့10 course မှာ chapter 3 က black body radiation နော်အဲ့ဒီမှာ black body ဘာလို့ထည့်တာလဲဒါတော့ဆရာတို့ဆရာမတို့တီးပြီးသားလူတွေကိုပြန်နှွေးတာပါနော်ကျွန်တော်ကလည်းနောက်ပြရင်ကျွန်တော် chapter 1ကနေစပြီးတော့ကျွန်တော်အားလုံးကို compile လုပ်ပေးသွားမှာဘယ်နေရာကျရင်ဘယ်လိုသိရင်ပိုပြီး effective ဖြစ်မယ်နော်ဘယ်ဟာကျရင်ကျွန်တော်ဘယ်ဟာကိုထားပြီးအလေးထားတင်တယ်ကျွန်တော်ပြီးရင်ပြောမှာပါနော်ခုကတော့ကျွန်တော်ဒီ quantum mechanics ကိုပြောရင်အဲ့တော့မှ cavity အခေါင်းပါသောစက်လုံးသူ့ရဲ့အတွင်းပိုင်းမှာနော် interior ဒီ black ဟုတ်ပြီနော်အဲ့တော့ black body မိမိပေါ်တွင်ကြာရောက်သမျှသောဖြတ်ထွေးမှုတွေအလုံးကိုအကုန်စုပ်ယူနိုင်တဲ့ပစ္စည်းကို black body ဟုတ်ပြီအဲ့ဒါလေးကကျွန်တော်ဒါလေးကဆရာမတို့ကိုကျွန်တော်ပြန်ရှင်းပါဟာမိမိပေါ်တွင်ကြာရောက်သမျှသောဒါဒီကျွန်တော်ရဲ့လက်တွေ့စမ်းသပ်ခန်းထဲမှာလုံးမဲ့ black body ဒီကထွက်လာတဲ့ကောင်လုံးမှာ black body radiation အဲ့ဒီ black body radiation ကမှလက်တွေ့လို့ကြည့်တဲ့အခါမှာခုနကပြောတဲ့ classical theory နဲ့ဒီကိုသုံးတာနဲ့ခုနကလက်တွေ့ရက်လက်နဲ့ရတဲ့ရက်လက်နဲ့နှိုင်းယှဉ်ကြည့်ရင်ဘလို့မှမကိုက်နော်မကိုက်အဲ့ကမကိုက်တဲ့အခါကျတော့မှဒီဆိုရင်ဟလာ Planck ဆိုတဲ့ပုဂ္ဂိုလ်မနေ့ကတော့ကျွန်တော် Planck constant ဆိုတာရှိပါတယ်အဲ့ဒီပုဂ္ဂိုလ်ကဒီ black body radiation ကိုရှင်းလို့မရတဲ့အတွက် quantum theory ကိုရဲ့အစကိုသွားသုံးလိုက်တာနော် quantum theory ရဲ့ဘာဖြစ်တော့အစကိုသုံးလိုက်တာအဲ့တော့ black body အဲ့တော့ပြောမယ်ဆရာမတို့ဆရာမတို့ black body ကိုကျောင်းသားတွေဘယ်လိုစတင်လဲကဲပြောပါအောင်အားလုံးပြောကြည့်ပါWhat is a black body? An object which can absorb. ဟုတ်ပြီဗျာကောင်းပြီအဲ့ဒါ black body ပြီးတော့မှအတွင်းထဲကိုမျက်နှာပြင်သုတ်ထားပြီးတော့မှဆရာမတို့ရဲ့ emissivity ဘာညာရှောက်ပြီးတော့ပြောကြတယ် emissivity ဟဲ့လားကောင်းပြီထားလိုက်သူ့ကိုကျွန်တော်ဒီလိုရှင်းသူပို့ပြီးတော့ကျောင်းသားမြင်လိုက်တရားကြတယ်ဆိုကြပါစို့နော်ဒီ interior လူလောက်ထားတဲ့အတွင်းပိုင်းဒီတရားကြရင်တရားစလုံးစုံမှာမလားစုံနိုင်မှာမလားမစုံနိုင်ဘူး black body ဆိုတာကမိမိပေါ်မှာကြာရောက်သမျှသောလားဖြတ်ထွက်မှုတွေအလုံးကိုစုပ်ယူနိုင်တယ်အဲ electromagnetic wave တွေကိုစုပ်ယူအဲ့တော့ကျွန်တော်ကဒါလေးကလက်တွေ့စမ်းသပ်ခန်းထဲမှာအမဲအောင်အတွင်းပိုင်းကိုမဲအောင်တုတ်ထားတော့အခေါင်းပေါက်ကလေးတရားကဲတရားစုံတယ်တရားကြရင်ဒီကောင်လေးဒီ60ပဲစုံနိုင်မယ်60ပဲဘာလုပ်နိုင်မလဲစုံနိုင်အဲ့လိုဆိုရင်တရားစုံတယ်တရားမှာ60စုံတယ်ဘယ်လောက်ပြန်ထုတ်ကြာတော့မှတရားနော်တရားတော့မှတရား60စုံလိုက်ဒီမှာဘယ်လောက်ရောက်10အဲ့10ရဲ့90ရာခိုင်နှုန်းကိုဘာလုပ်မလဲဒီမှာတစ်ခါစုပ်မယ်ဘယ်လောက်ပြန်ထုတ်ဘယ်လောက်တော့1အမေပြန်ထုတ်မလဲကဲဒီရောက်ဘယ်ရောက်သွားမလဲ1အဲ့1ကြပြီသူ့ရဲ့90ရာခိုင်နှုန်းစုပ်မယ်
ဘယ်လောက်ပြန်ထုတ်0.1ဟာထုတ်ပြီးသူခါထပ်မစုပ်ဘူးလား0.01ထပ်တစ်ခါရိုက်လိုက်စမ်း0.001နောက်တစ်ခါရိုက်လိုက်စမ်းဒါဆိုရင်ရှိသမျှဒီအားလုံးထွက်လို့ကိုမရတော့ဒါကမှဘာလို့ဆိုရင် black body ဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောချင်တာကတရားရိုက်တယ်တရားစလုံးကိုတရားနဲ့ချက်ချင်းစုပ်တယ်အဲ့လိုပြောတာမဟုတ်ဘူးတွေ့ပြီနော်သူကတော့ကျွန်တော်က90% စုပ်တယ်10% ထုတ်တယ်သူဘယ်လောက်သွားနိုင်မှာလဲ5-6ခါလောက်သွားရင်ဒီကောင်ထွက်သွားလို့ကိုမရတော့သူပြန်ပြီးတော့ဟုတ်လားအားလုံးတော့ခုကြည့်တော့နိနားလည်ပြီနော်အဲ့ဒီကနေကြတော့မှဟာကြံတာဘယ်လောက်ပဲကြံတာတော့0.0001လောက်ပဲဖြစ်တယ်အဲ့ကြတော့မှမိမိပေါ်တွင်ကြာရောက်သမျှသော radiation တွေအားလုံးကိုထုတ်ယူနိုင်တဲ့စုပ်ယူနိုင်တဲ့ပစ္စည်းကိုမှ black body အဲ့တော့သူထဲမှာဘာတွေလှောင်ထားပြီလို့နော်သူဖြတ်ထွက်မှုတွေဘာလို့တာလဲလှောင်ထားတယ်သူ့အောက်ကနေအပူလေးများပေးလိုက်ဒါတွေဘာလို့လားပြန်ထွက်လာမယ်အဲ့ဒါကမှ black body radiation ဟုတ်ပြီနော် black body radiation ထဲ့တဲ့အကြောင်းရင်းကအဲ့ဒါကြောင့်ထည့်နော်ဒီ black body ကိုအဲ့ဒီမှာထည့်တာဒါ quantum mechanics ကိုနည်းနည်းလေးပြောခြင်းလို့အဲ့ဒီကနေပြီးတော့မှထွက်လာတဲ့ရောင်ခြည်တွေနော် total အဲ့တော့မှကျွန်တော်တို့မှ Steven Boltzmann law ပေါ့ဒါ textbook 10 textbook တော့ Steven Boltzmann law တကယ်တမ်းက Steven laws ပါပဲနော် Steven total emissive power of a black body is directly proportional to the fourth power of epsilon 0 equal to sigma T4 okay နော်ဒါက total emissive power အဲ့ဒီကနေလေ့လာနော်လေ့လာတဲ့အခါမှာနော်ခုချိန်นี้ကျွန်တော်က sigma T4 ဒီ theory ရဆိုလို့ရှိရင် T 4စ5စ6စ9စကြည်တိုးသည်နဲ့မြ energy လည်းဘာဖြစ်လာမလဲတိုးလာ energy လည်းဘာဖြစ်လာမလဲတိုးလာမယ်ပြီးပြီဆိုတော့မှကျွန်တော်ကရှာရိုးဆရာမတို့ထဲကိုပေးထားတဲ့နော် quantization နော်အဲ့ဒီမှာ black body နဲ့ပတ်သက်တာလေးကျွန်တော်အဲ့ဒါလေးကိုပုံလေးနဲ့ကျွန်တော်ရှင်းပါမယ်အဲ့တော့ဒါ black body နော် black body ရဲ့ total emissive power directly proportional to the fourth power of absolute temperature absolute ဘာဖြစ်တော့ temperature ဒါခုချိန်นี้ကျွန်တော် quantum mechanics ဘာမှမပြောသေးဘူး Planck လို့ဆိုတဲ့ပုဂ္ဂိုလ်ကလည်းမပေါ်သေးဘူးဒါဟုတ်သူနော်မလုံနိုင်သေးဘူးပြီးတဲ့အခါကျတော့မှဟုတ်ပြီ total emissive power ဒီအပူချိန်၄ဓာတ်ကိန်းနဲ့ဓာတ်ရိုက်ချိုးကြတယ်ဟုတ်ပြီပြီးတော့မှလက်တွေ့လုပ်ကြည့်တကယ်တမ်းကဒီ total emissive power ဒီတကယ်လက်တွေ့လုပ်ကြည့်တဲ့အခါကျတော့ temperature ပေါ်တင်မိခိုတာမဟုတ်ဘူး frequency ပေါ်မှာလည်းမိခိုတာတွေ့ရတယ် frequency ပေါ်မှာလည်းမိခိုတာတွေ့ရတယ်ဒါတော့ဆရာမတို့ယူပဗေဒသိပြီးသားအနေနဲ့ကျွန်တော်နော်ယူပဗေဒဓမ္မတေအနေနဲ့ကျွန်တော်ပြောတာပါအကုန်သင်တာမဟုတ်ပါဘူးဟာ frequency ပေါ်မှာမူတည်တယ်ဆိုရင် wavelength ပေါ်မှာလည်းမိခိုတယ်စီညီများချင်း f lambda ရဟုတ်ပြီအဲ့တော့ကျွန်တော်ပြောနိုင်တာဒါ temperature အတွက်ပဲပြောနိုင်ခုက temperature ပေါ်တော့မိခိုတာမဟုတ်ဘူး frequency or wavelength ပေါ်မှာလည်းမိခိုတယ်အဲ့ဒီခါမှာလက်တွေ့လုတ်ကြည့်ဒီ black body ပဲเนาะ black body ပဲ temperature တွေကိုအမျိုးမျိုးပြောင်းပြီးတော့လေ့လာလိုက်တယ်အဲ့ဒီအချိန်မှာဆရာတို့ကိုဆရာမတို့ဝေထားတဲ့ထဲကနော်
relative intensity ဒီဘက်မှာ frequency နော် frequency ဆိုပြီးတော့ temperature 3မျိုးပြောင်းပြီးတော့ graph ဆွဲကြည့် relative frequency intensity နဲ့ frequency နဲ့ကိုဘာဖြစ်မလဲနော် graph ဆွဲကြည့်ဆွဲတဲ့အခါမှာဒီတိုင်းမဆွဲဘူးသူတို့နော်လက်တွေ့လောက်ကြည့်တာလောက်ကြည့်တဲ့အခါမှာ ultimate temperature ဘယ်လိုအတွက်ပါလဲ2000 Kelvin temperature တခု black body အတွက်ပဲနော်2000ပြီးတော့ဘာလို့ဆိုရင်2500 temperature ဘာဖြစ်တော့များတာအဲ့လို temperature များလာသည်နဲ့မြသူ့ရဲ့ပြစ်ကြံမှုသည်ညာဘက်ကိုပိုးပို့ပြီးဘာဖြစ်သွားလို့ဆိုရင်ရွှေ့သွားဟိုတော့ပြစ်ကဒီများလေးမှာလေတွေ့တယ်နော်အဲ့တော့ဒီ frequency မှာ relative intensity အများဆုံးပေးတဲ့ peak ဒါလေးဒါ2000ပြီးတော့ဒါဘယ်လောက်ပါလဲ2500 Kelvin အဲ့ဒီကြာရနော်အပူချိန်များလေ relative intensity လည်းများလာပြီးတော့ဒီ peak အများဆုံးပေးတဲ့ကောင်လေးက frequency ဘာဖြစ်တာရွေ့လာပို့ပြီးတော့ဘာဖြစ်လာများလာဒီကောင်လေးတော့ဒီမှာရှိတယ်ဒီကောင်လေးကဒီမှာရှိတယ်ကဲနောက်တက2000ပြီးတော့2500ပြီးတော့3000အဲ့ဒီ3000လောက်ကြည့်တဲ့အခါမှာသူ့ပုံကလည်းသိတဲ့အတိုင်းပဲဒီလိုလေးဖြစ်လာတွေ့ပြီနော်တွေ့ပြီဒါကအပူချိန်ဘယ်လောက်ပါလဲ3000ဒါကျွန်တော်ခုနပြောသလိုပါပဲယူပဗေဒကိုအစပြန်သင်နေတာမဟုတ်ဆရာတို့ဆရာမတို့သိပြီးသားလေးတွေကိုပြန်နှွေးတာပါထပ်ပြောပါမယ် total emissive power ဒီ temperature ပေါ်တွင်မူတည်ရုံမဟုတ် frequency တွေ wavelength တွေပေါ်မှာလည်းမူတည်တယ်အဲ့ဒီတိုင်း graph 2000ပေးတယ်လောက်ကြည့်လိုက်နော်2000ပေးတယ်2500ပေးတယ်3000ပေးအဲ့ဒီအချိန်မှာဒီကောက်ရဲ့ peak ပေါ့လေနော်ထိတ်ဆုံးအများဆုံး relative intensity ပေးတဲ့ frequency ဒီအပူချိန်များသည်နဲ့အမြညာဘက်ကိုဘာဖြစ်လာတော့တိုးလာတယ်ဒါလက်တွေ့တွေ့တာလက်တွေ့ဒါအပူချိန်3000ဟုတ်ပြီနော် black body radiation ဆရာတို့ဆရာမတို့သိထားတဲ့ Steven Boltzmann law ဒီမှန်တယ်နော်လောဒီဘာဖြစ်တော့မှန်တယ်အပူချိန်လေးတာကိန်းနဲ့ဓာတ်ရိုက်ချိုးကြတယ်ကိုကကျွန်တော်ကအပူချိန်ကိုကိန်းနေထားပြီးတော့ထားကြည့်တယ် frequency ဆွဲကြည့်လိုက်ဒီလိုဖြစ်လာဒါလက်တွေ့ဒီဟာကိုပဲ classical theory ကျွန်တော်တို့နော်19ရာစုထဲမှာပေါ်လာတာ1800နဲ့1900ကြားထဲမှာပေါ်လာတဲ့ theory တွေကိုသုံးပြီးတော့သူ့အတွက်ကို graph ဆွဲကြည့်တဲ့အခါမှာဒီလိုဖြစ်လာရောတွေ့ပါလိမ့်မယ်ဒါဘု து အတွက်တုံးဆိုရင်3000 Kelvin 3000 Kelvin ဟာတို့သိထားတဲ့ classical theory တွေကိုသုံးပြီးတော့လုပ်လိုက်ရင်ကပ်ကဒီလိုထွက်လာတယ်ခုငါတို့တွေ့တော့ဒီလိုဖြစ်နေတယ်အဲ့လိုဆိုရင်ခုလက်တွေ့တဲ့ဒီကပ်တွေကိုပြေလည်ဖို့ဆိုရင်တော့တို့အရင်တော့သိထားတဲ့ classical theory တွေကိုသုံးလို့တော့မဖြစ်နိုင်တော့ဘူးသုံးလို့တော့မဖြစ်နိုင်တော့ဘူးအဲ့တော့မဖြစ်နိုင်တော့ဘူးအဲ့ဒီကကျွန်တော်မှဆရာတို့ဆရာမတို့သိတယ် Planck constant ကိုနော်တီထွင်ခဲ့တဲ့ Max Planck အဲ့ဒီပုဂ္ဂိုလ်ကနေပြီးတော့မှနော်အဲ့ဒီပုဂ္ဂိုလ်ကနေပြီးတော့မှခုနကစွန့်ရင်ဒီ
နော်သူပိုင်ဆိုင်သောစွမ်းအင်ဒီပထမအများစုလက်မခံဘူး continuous ကနေပြီးတော့ကျွန်တော် discrete ဒီ black body radiation ဒီ electromagnetic wave တွေကိုနော် photon လို့ခေါ်မယ်ဒါဆရာမတို့သိပြီးသားသူတို့ quantum လို့ခေါ်မယ် quantum ဆိုတာသူကဟလာဆရာတို့ဆရာမတို့ quantum ဆိုတာဘာလို့ဆိုရင်စွမ်းအင်ဒီတန်ဖိုးတစ်ခုတည်းရှိမယ်တိကျတန်ဖိုးဆောင်မယ်ပြတ်တောင်းတန်ဖိုးဆောင်မယ်တိကျတန်ဖိုးဆောင်မယ်ပြတ်တောင်းတန်ဖိုးဆောင်ဒီဟာလေးကိုတော့မှတ်ပေးပါတကယ့်ကိုကျွန်တော်ဒါ bold ပဲ BOLD bold အင်မတန်ရဲရင်တော့ဒါသူ့ရဲ့အဆိုပြုချက်ဆောင်ရင်လို့ဆောင်လို့မရဘူးနော်အဲ့ဒီတုံကားတဲ့ဟာလေးတွေ radiation လေးတွေရဲ့စွမ်းအင်ဒီတစ်ခုဒီ E0 ဆိုရင်နောက်တစ်ခုဒီသူ့ရဲ့နှစ်ဆ 2E0 ပြီးရင်3ဆ 3E0 နော်အဲ့ဒီ concept လေးကိုခုတည်ပြီးတော့မှကောင်းပြီအဲ့ဒီ free သူရတော့စွမ်းအင်ဒီဒီဟာထုတ်လွတ်တော့ရှုပ်ယူသောစွမ်းအင်ဒီ frequency ပေါ်မှာမူတည်နေတယ် frequency ပေါ်မှာဘာဖြစ်နေတော့မူတည်နေတယ်ဟောဒီလိုဖြစ်နေပြီအဲ့ဒီကကြတော့မှသူကနော် Planck ရဲ့ဒီပုံသင်နည်းကိုသူ့အတွက်ကို mathematical expression ပေါ့တေချာနည်းကပုံသင်နည်းကိုထုတ်လိုက်တဲ့အခါမှာဒီအမှုံများဒီစွမ်းအင်ဒီတိကျတန်ဖိုးဆောင်တယ်ပြတ်တုံးတန်ဖိုးဆောင်တယ်ဤနေရာမှာပြောတဲ့ h nu e equal to h nu လို့လည်းပြောခြင်းပြောမယ် h f လို့လည်းပြောခြင်းပြောမယ်ကြိုက်တယ်လို့ပြောကြစာအုပ်တစ်မျိုးနဲ့တစ်မျိုး nu frequency ပဲ f frequency ပဲဟုတ်ပြီနော်အဲ့ဒီကနေပြောလို့ရတာနော်အဲ့တော့မှပြီးတဲ့အခါကျတော့မှ h nu နောက်တစ်ခါဆိုရင်တော့ 2h nu နောက်တစ်ခါဆိုရင်တော့ 3h nu နောက်တစ်ခါဆိုရင်တော့ 4h nu တိကျတန်ဖိုးဆောင်တယ်ပြတ်တုံးတန်ဖိုးဆောင်အဲ့ဒီ concept ကိုသုံးပြီးပြီဆိုတော့မှလက်တွေနဲ့လာပြီးတော့ကြိုက်အဲ့ဒီအချိန်မှာ quantum theory ကိုအားလုံးကဘာဖြစ်သွားတော့ဆိုရင်လက်ခံသွားပြီအဲ့ဒီကနေကြတော့မှ quantum mechanics ဆိုတာပေါ်လာတာပါနော်ဒါလေးကဆရာတို့ဆရာမတို့သိပြီးသားလေးတွေပါဒါအင်မတန်အဲ့တော့မှ तू က E0 ပြီးရင်နောက်တစ်ခုဒီ 2E0 3E0 4E0 5E0 အဲ့တော့စာအုပ်တွေထဲမှာတော့ तू ကနမူနာလေးပြတာမင်းမှာတဲ့$10 notes ရှိမှာရှာမရှိမှာဆရာတို့ဆရာမတို့ပြပတ်စံဒီ$10တွေပဲရှိမှာဆရာမပစ္စည်းဝယ်မယ်ဆိုလို့ချင်းပြန်အမ်းလာစရာလည်းမရှိဘူးဆိုရင်ဆရာမ$10တန်ဝယ်မယ်သို့မဟုတ်$20တန်ဝယ်မယ်$30တန်ဝယ်မယ်ပြန်အမ်းလို့လည်းမရဘူးဆရာမရှိဘယ်ကနှုတ်ကဒါပဲရှိတယ်နော်ရောင်းတဲ့လူရောဝယ်တဲ့လူရောမှာ10တန်းကြီးပဲရှိမယ်ဆိုခင်ဗျားဝယ်လို့ရတာဘာပဲဝယ်လို့ရမှာ10တန်း20တန်း30တန်း40 14ချက်တန်းဝယ်လို့မရဘူး25ချက်တန်းဝယ်လို့မရဘူးဒီဘောပါပဲဒါသူစောက်တွေထဲမှာအဲ့လိုရှင်းတာနော်ဒါလေးကတည်တယ်မှာတယ်ဒါကပြီးတော့မှကျွန်တော်ဒီမှာထပ်ပြီးတော့ဘာလို့ဒီလောက်ပြောနေတာလဲနော်ဒီလိုစွမ်းရင်ဒီတိကျတန်ဖိုးဆောင်တယ်ခုနကဟလာ radiation လေးတွေလျှက်စစ်တန်လိုက်ဖြတ်ထွဲမှုလေးတွေကနော်ပြတ်တောင်းတန်ဖိုးဆောင်တယ်ဆရာမတို့အိုင်းစတိုင်းတော့ကြားဘူးပါတယ်ဟုတ်ပါပြီကြားဘူးပါတယ်ဘာလို့ကြားဘူးတာပါလဲကဲပြောပါဦးဆရာမတို့ဒါတွေကနော်ကျွန်တော်ကတော့ကျွန်တော် teaching ဟိုလေးကိုပြောပါမယ်ကျွန်တော်ဒီယူပဗေဒကိုသင်လို့ရှိရင်ကျွန်တော်တမိုင်းကျောင်းလေးနည်းနည်းပြောသင်ရတယ်ကျောင်းသားပိုစိတ်ဝင်စားတယ်နောက်ပို့ပြီးတော့သိကျင်တဲ့စိတ်ပိုများလာတယ်အဲ့တော့ဆရာတို့ဆရာမတို့ကဲအိုင်းဆိုင်ကိုဘာလို့သိတာလဲကဲကျောင်းသားကဲမေးဆရာမတို့မေးပါပြီတဲ့ကျောင်းသားကဲပြောကြပါဘာလို့အိုင်းဆိုင်ကိုနာမည်ကြီးတာပြောပါဦးခင်ဗျာ
ဟာ father of physics mother of physics grandmother ဘာမှလို့နော်ကဲပြောကြပါဦး equal to mc square ဟုတ်ပါပြီ equal to mc square ဟုတ်ပါတယ်ဒီမော်တော်ကြီးကတော့အတီကြီးမှချင်းတော့အားလုံးပဲကျွန်တော်တို့ဟာလားစမကြည့်ပါစမတို့အိုင်းစတိုင်းကနိုဘယ်ဆုရတယ်ဆိုတော့ကြားဘူးလားနိုဘယ်ဆုရတာသူရတာ E equal to mc square နဲ့ရတာမဟုတ်ဘူးနော် photoelectric effect နဲ့ရနော်ပြီးကျွန်တော်စာကြောင်းလေးတစ်ကြောင်းကျွန်တော်ရေးပေးသူ Nobel Prize Committee ကနေပြီးတော့ဘာကြောင့်မို့လို့သူ Nobel ဆုပေးရတယ်ဆိုတာ theoretical physics ကိုသူအများကြီးအထောက်အကူပေးလို့အပြင် photoelectric effect အလင်းလျှက်စစ်အကျိုးကိုသူဖြည့်ရှင်းလို့သူဘာလို့ဖြည့်ရှင်းတာတော့ Planck ရဲ့ quantum theory ကိုသုံးပြီးဖြည့်ရှင်းတာ Planck ရဲ့ quantum theory ကိုသုံးပြီးတော့ဖြည့်ရှင်းဒါလေးကလည်းဆရာတို့မတို့နော်ကျွန်တော်ကမွန်းမှန်ဆိုတဲ့အတိုင်းပဲကျောင်းသူကျောင်းသားကိုဆိုရတယ်ဆရာတို့မတို့ကျွန်တော်ပို့ပြီးတော့ပြန်ပြီးတော့နှွေးပေးချင်ပြောင်းလဲအောင်တိုက်ချုပ်ထားဟိုတုန်းကပေါ့ကျွန်တော်ကလေးတွေသင်ရတယ်ဟလာခုမှစပြီး physics ကိုသင်ဟလာဒါကိုသင်မဲ့နော်ကျွန်တော်ဆို second year or third year ကျောင်းသူကျောင်းသားတွေပြောင်းလဲအောင်တိုက်ချုပ်ထားတတုမျက်နှာပြင်သို့အလင်းတစ်ခုကြာနော်အလင်းတစ်ခုကြာလို့ချင်းအဲ့တတုမျက်နှာပြင်ကဘာတွေထွက်လာ electron တွေထွက်လာတယ်အဲ့ဒီအကျိုးကိုအလင်းလျှက်စစ်အကျိုးလို့ခေါ်တယ်အဲ့ဒါလေးကိုကျွန်တော်အရင်စကားပြောရရင်များဟောဒီပြောင်းလဲအောင်တိုက်တော်တတုမျက်နှာပြင်သူ့ဘော်ကိုဘာကြမလို့အလင်းကြမယ်ဒီထဲမှာတတုမျက်နှာပြင်မှာဘာလေးတွေရှိတော့ electron လေးတွေရှိအဲ့ဒီ electron လေးတွေကိုသူကကော်ထုတ်ပြီးတော့မှဘာတွေထွက်လာ electron တွေထွက်လာကြာကျင်တယ်လို့လျှက်စစ်က sorry အလင်းကြလို့မရဘူးဥမာဆိုကြပါစို့ကျွန်တော် visible light violet ultraviolet နော်ဒီလိုတပြောင်းလဲအောင်တိုက်ကျွတ်ထားသောတတုမျက်နှာပြင်ပေါ်ကို violet ခရမ်းရောင်နော်ကြာယုံနေတော့ electron ဘာလောက်လာမထွက်ဘူး ultraviolet ကြာမှာ ultraviolet အဲ့တော့ဆရာမတို့သိပါ violet နဲ့ ultraviolet ဘယ်လို frequency များတယ် ultraviolet နားလည်ပြီနော်အဲ့ကောင်ပါတွေ့နေတယ်ဟုတ်တယ် frequency နည်းတယ် violet ကြာတယ် electron မထွက်ဘူး frequency များတဲ့ ultraviolet ကြာတယ် electron ဘာလို့လဲထွက်လာတယ်အဲ့ဒါကိုမဖြေရှင်းနိုင်အဲ့ကကြောင့်မှအိုင်းဆိုင်ကနေပြီးတော့မှခုနကနော်ကြာတဲ့အလေး ultraviolet or ဒီ light wave ရဲ့ကြာတော့စွန့်ရင်ဒီ E equal to H nu E equal to H nu ဒီသဘောတရားကိုသုံးပြီးတော့ဘာလို့တော့ဆိုရင်ရှင်းလိုက်တာအဲ့ဒီကကျတော့မှဒီ photoelectric effect ကိုနော်အိုင်းဆိုင်ကဒီ Planck ရဲ့နော်ဒီ quantum concept ကိုယူပြီးရှင်းတော့မှလက်တွေ့နဲ့ဘာဖြစ်တာကြိုက်တာအဲ့ဒါပါတာနော်ဒါကြောင့်မလို့ကျွန်တော်ဆရာတို့ဆရာမတို့ကိုဒီ quantum ဆိုတာလေးကိုနည်းနည်းလေးပြောခြင်းလို့ကျွန်တော်ထည့်ထားတာပါနော်အဲ့တော့ခဏလေးလိုက်ကူးဖို့မဟုတ်ပါဘူး Max ဒီ Planck ဆိုတဲ့ပုဂ္ဂိုလ်က1900ခုနှစ်မှာ Planck ရဲ့နော်ဒီ quantum concept ကိုဖော်လိုက်တာပါ
ပြီးတော့မှ1921 in 1921 Albert Einstein was awarded the Nobel Prize in Physics 1921ခုနှစ်မှာသူက Nobel ဆုရတာဆရာတို့ပြောတဲ့ E equal to mc square တို့ relativity special relative theory တို့ဒီအစောကြီးကတည်းကသူကထုတ်ထားတာဒါပေမဲ့အဲ့ဒါနဲ့ Nobel ဆုမရပါဘူး for his service ဒါကပြီးသူ့ကိုပေးတဲ့အကြောင်းရင်းကိုစာလေးတစ်ကြောင်းနဲ့ရေးထားတယ် for his service to theoretical physics and ဆရာမတို့စောက်တယ်မပါဘူးဆရာမပြတယ်မပါဘူးเนาะကျွန်တော်ကစောက်ပေါင်းစုံလုပ်ပြီးတာဒါကိုကျွန်တော်ကသဘောကျလို့ပြီးတော့မလားเนาะပြန်ပြောမယ် in 1921 Albert Einstein was awarded the Nobel Prize in Physics for his service to theoretical physics and especially for his discovery of law of photoelectric effects ဒါကိုပြီးတာပါပြီးတော့မှသူ according ဒီစာသားလေးပဲ according to the citation from the Nobel Prize Committee ဆိုလိုတဲ့သဘောက theoretical physics ကိုသူအကျိုးပြုတဲ့အတွက်တော်၎င်းအထူးသဖြင့် photoelectric အလင်းလျားစစ်အကျိုးရဲ့တွေ့ရှိချက်ကအဓိကအဲ့လိုပေးတာပါเนาะအဲ့တော့ကျွန်တော်ပြန်ပြီးတော့เนาะကျွန်တော်အခု classical theory များဒီ continuous ဖြစ်နေပါတယ်เนาะလက်တွေလုံးကြည့်တဲ့အခါမှာတချို့ကိစ္စကသူဖြေရှင်းလို့မရတဲ့အတွက်တိကျတန်မိုးဆောင်တဲ့ပြတ်တုံးတန်မိုးဆောင်တဲ့ဆိုတဲ့ concept ကို plan ကထွင်လိုက်တီထွင်ခဲ့ပါတယ်ခုနောက်ပိုင်းတွေအားလုံးဒီသူ့ကိုပဲသုံးကြပါတယ်တကယ်လို့များရှာမတို့များကျောင်းသူကျောင်းသား quantum ဆိုတာဘာလဲ quanta ဆိုတာဘာလဲ quantize ဆိုတာဘာလဲနော်ခရလိုစွမ်းရင်အထုပ်ကလေးတွေကိုမှ quantum လို့ခေါ်ပါတယ်အဲ့ဒါလေးတွေကိုသူ့ကို plural သုံးလိုက်တဲ့အခါကျတော့မှ quanta ဟုတ်ပြီနော်အဲ့တော့ quanta ခုလိုသူရဲ့စွမ်းရင်ကိုတိကျတန်မိုးဆောင်အောင်မယ်ပြတ်တောင်းတန်မိုးဆောင်အောင်လုပ်တာကို quantize ဒါတော့ဆရာတို့လည်းဆရာမတို့လည်းသိပါတယ်ကိုကလေးအနေထားကိုကြည့်ပြီးတော့နော်ကိုစိတ်ပါဝင်စားတဲ့လူတွေကျောင်းသူကျောင်းသားရှိရင်ပြောပြနိုင်ရပါနော်ဒါကနည်းနည်းလေးတော့ပြောနိုင်ရပါကဲခုတရားစပြီးတော့ကျွန်တော်ကနော် chapter 1 to 13ကိုတခန်းလိုက်ကို emphasize လုပ်ပြီးတော့နော်အဲ့ဒါလေးတွေကိုကျွန်တော်ရဲ့အတွေ့အကြုံရနော်အကုန်လုံးပြောပါမယ်အဲ့တော့ဆရာတို့ဆရာမတို့လည်းသိပါတယ်တော်တဲ့ကျောင်းသားတသက်မတော်တဲ့ကျောင်းသားတသက်တော်တဲ့ကျောင်းသားနဲ့မတော်တဲ့ကျောင်းသားပေါင်းတဲ့သင်တန်းကတသက်နော်တိတ်တော်တဲ့လူကြီးသင်ရတာတစ်မျိုးတိတ်မတော်တဲ့လူသင်ရတာတစ်မျိုးရောရင်တစ်မျိုးအဲ့ဒါလေးတွေကတော့ဆရာတို့ဆရာမတို့ရဲ့ teaching arts ပေါ်မှာမူတည်ပါတယ်နော်မူတည်ပါတယ်နောက်တစ်ခုကျွန်တော်ပြောချင်တာက definition တွေဟုတ်မလားဟာဒါကြီးကိုကြက်ထားကွာနော်သဘောတရားမပါတဲ့ definition ကတော့သူတို့ဘလို့မှမဖြစ်မှာပေါ့နော်အမှန်တန်ပြောစရာလဲကောင်းပါလေကျွန်တော်စာသင်တဲ့အခါမှာနော်အဲ့ဒါလေးကတော့ဆရာတို့ဆရာမတို့ကျွန်တော်တို့ရဲ့အတွေ့အကြုံရပေါ့လေနော်ယူဘဗေဒကိုနားလည်အောင်သင်ရတယ်လို့ယူဘဗေဒကိုလည်းအမှတ်ရအောင်လည်းသင်ရပါတယ်ဒါကျွန်တော်ဆရာတို့ဆရာမတို့ရဲ့ပါနော်အဲ့တော့ကိုယ့်ဘက်က concept လုံးဝမလွတ်ပါစေနဲ့နော် concept လုံးဝမလွတ်ပါစေနဲ့နော်ဟာတချို့ကြက် definition ကြက် definition လည်းအထိုက်လောက်ကိုကမသိလို့လည်းမရဘူးလေမသိလို့လည်းမရဘူးဒါပေမဲ့ concept လေးတွေကိုတော့ကိုကပြောရမယ်ပြီးလို့ရှိရင်
Shamaru, Sharu. One period, not a car thing be die. Don't need Namilo, Piamilo, wind up low pijama. No? Get it, PBA, check it. Tamu, look at put effective mapshipa. No? The wind up. Yam yam loop, nam nepa. No? That's generally a 2 junior. No? Wind up. I came a low baby. The need them, I call Dima, the Libi, Gado Dima, Bari definition, Bari Shide. Begonia, Scalari, Begonia, Vectari, 2 SI Unica, Bari le. Damuli Ribo. No, do the Scala, Vectala, Scala, Bajon Scala, Bajon Vectale. Tilo Hali, do Jasak lady net, low paper. No? Jasak lady net, low paper. Okay, Alon General Sharu, Shamarone. No, Piro Masaru, Chida, Migo Miba. General Titimia go loba. Chapter 1, Shaman Sharu, Baka Keshi. Kapamia Kakeshi. No? Chapter 1 will go introduce Lodome. No? Selama sa de nome. Samaru Waganga sa Biorma. Waganga Biorma. No? Waganga Biorma. Piroma. Work power, energy. No work power, energy. Any Piripian Sulaime. Pin imagine W by T. Mg H by Baromia T equal to Baron yeah F Babale F V Bobari P Dobby now W Fs by Yim no Dima Yabi Molavia P Roma no call me any work power energy the Ani Sharu Shamaru Tia Maga through clarity on Piota Maga Unity Dukayole British system British engineering system Eraole through T Lopiama PG Biajan to blue by T 1 watt 1 arc per second 1 horsepower 1 football per second. Dali Turugu. No? Bongsan Lene, chap, your Nayaba me. Dadi, Petana, Meshiba. Petana, Meshiba. Now to go. Chapter 1. No? Pirama general machine. No? Machine. Any machine, Mama. Or didn't make all like that, General Corner, Mia, Lumia, no, mechanical advantage of velocity ratio. But you have to do that, Mian and Gita. But you have to do that, Mian and Gita. So you're very much greater than mechanical advantage. Nilo ma meaben, friction ma, go cheap yeluma meaben, Dalia Peter. Now to go, Samaro Satinya me, Luja Mesoyan. Hooks law toilet. Hooks law bear to Badra donuts, Haledi, that's what I'm bad. Now to do a relation by never. Babale Dava. No? Alas, material in it, no. So she valley me text what I'm. Now that's Yamaru Bababi Oli, Cocorella, you Babi. No? Clay say power with our go up your name. Concept will lower Maluya. No? Nena, you know, Tali lower. Get hooks up. General Willis, Yamaru. Divago Balamity F. Divago X. Hola. Jaitulutava. Oh, Bobby. Hooks logo. Line nada. Line nada. Line nada.
hooks law line daba lile unless it limit unless limit go jawသွားရင်ဘာလို့ဗျာမလိုက်နာတော့ဒါမျိုးဆိုရင်တော့ကျောင်းသားကိုဒီလိုလေးပို့ပြီးတော့ကျွန်တော်ကရှင်းစေချင်ဒါဘာလို့လိုက်လာလိုက်မှာပေါ့ဒီကြားတဲ့ဒီဒါကအိုလို့ဆိုကြပါစို့ဒါကအေလို့ဆိုကြပါစို့ဗျာအိုနဲ့အေဒီဘာလို့လိုက်လာအေနဲ့ဘီနဲ့ဒီဟုတ်ဆိုကိုမလိုက်နာဘူးမလိုက်နာဘူး beyond ဒါဆို beyond ဒီ let's say limit လွတ်ချလိုက်မယ်ကိုယ်လည်းအကိုပြန်ရောက်သေးလားအမှရောက်အောင်မဒီနေရာရောက်အောင်ဟုတ်ပြီနော်အဲ့တော့ကျောင်းသူကျောင်းသားကိုမြင်အောင်လို့ let's say limit ဆိုတာဘာလဲဒါလေးပြောလိုက်ရင်ပြီးသွားပြီဒီအထိဆရာတို့ f နဲ့ x နဲ့ဓာတ်ရိုက်အချိုးကြတယ် Hooke's law ဟုတ်တယ်နော် Hooke's law လိုင်းနာတယ်ဒါဒီ elastic limit beyond elastic limit ကိုနေရာကိုပြန်ပြီးတော့မရောက်အဲ့ဒါကိုဆရာမတို့ရှိမှာပြန်လွတ်ချလိုက်လို့ရှိရင်မူလပုံသဏ္ဍာန်တို့ပြန်လဲမရောက်ရှိယူနားလည်ပြီနော်ဒါလေးကိုသူတို့ကလေးတွေကိုပြောနိုင်ပို့ပြီးတော့ကောင်းပါတယ်elastic limit beyond elastic limit obey Hooke's law does not obey Hooke's law ကိုနေရာကိုပြန်မရောက်တော့ဟုတ်တယ်နော်အဲ့ဒါလေးကို chapter 1အနေနဲ့တိတ်ပြောစရာမရှိပါဘူးခုပုံစံရဆိုရင် chapter 1ကလည်းဆရာမတို့မသိလို့မရဘူးသင်ရမှာနော်သင်ရမှာဒါလေးတွေကဆရာတို့ဆရာမတို့ chapter 2ရောသေချာသင်ကြလားသိပြောစရာကောင်းတာရရင်ပေါ့နော်ကျောင်းသားနားလေတဲ့ရတယ်ဆိုရင်အင်မတန်ပြောစရာကောင်းပါတယ်နော်နည်းနည်းလေးတော့များတာပေါ့နည်းနည်းလေးတော့များပါတယ်အဲ့တော့အပိုင်းလေးတွေခွဲပြီးလို့ရတာပဲ pressure ရဲ့ arc pressure ရဲ့ Archimedes principle ရဲ့ပြီးသွားပြီလေနော်ပြီးသွားပြီလေနော်အဲ့ဒီမှာရောဆရာမတို့အခက်အခဲဗာမြန်ရှိတွေ့ဗာမြန်တွေ့တချို့ကြရင်တော့ညံစမ်းနေဟိုညင်းညာခုံညာဒီကောဒါတော့ကြိုက်တယ်လို့ညင်းညာပေါ့ဒါတော့ညင်းမှာပဲပေါ့နော် concept တော့လုံးဝလွတ်လို့မရလုံးဝလွတ်လို့မရပြင်မှာအားသည်ဖယ်ထုတ်ခြင်းခံရသောရည်ရဲ့အလေးချိန်နဲ့ညီတယ်ဒါထားလိုက်ဘုဒ္ဓတခုပေါ်လို့ပေါ်ခြင်းနဲ့ဘာနဲ့ညီမာလဲလို့များမေးကိုเจ้าသူเจ้าတော့လဲလွယ်ကူကူလေးနဲ့ concept လည်းမလွတ်အောင်ဘယ်လိုပြောမလဲပြောကြည့်အောင်ဘုဒ္ဓရဲ့အလေးချိန်နဲ့နောက်တနည်းဘုဒ္ဓရဲ့ density နဲ့ရေရဲ့ density ဟုတ်ပါတယ်နော်အဲ့တော့ကျွန်တော်ကမြင့်တယ်မြေမို့မြင့်တယ်လဲဆို rise တို့ပါတထားပါအောင်လေနော်ဒါတော့ဆရာမတို့သိပါတယ်ကျောင်းတော့ကိုဆွဲခေါ်ရမယ်နော်ဒါပေမဲ့အားလုံးဒီအတော်ကြီးမဟုတ်ဘူးအကုန်လုံးနဲ့အညံ့ကြီးမဟုတ်ရောနေပြီဆိုရင်တော့ဒါဆရာမတို့ပုံမှာမူတည်တယ်နော်ကျောင်းသားတွေယူပပေတော့ပြောမပြောရတာဆရာမတို့ပုံမှာမူတည်တယ်နော် chapter အနေနဲ့ကလည်းနော်ဒီခါကလည်းဆရာမတို့ခုနအပိုင်း၃ပိုင်းလောက်လုပ်ထားမယ် derivation လေးလုပ်ထားတယ်ဆရာတို့ဆရာမတို့သိပါတယ်မင်းရင်ဖြေရမှာပဲမတန်ဘူးတန်တယ်လားမပြောနဲ့
zela masina no zela masina da jamaro dege hwa le de ba no jamaro ko ba lo be pi chaung sia sia ma so da ko kle ama kaung kaung le ne aw pyoနေတာပါဒီ PDF ကျန်တာနဲ့ဘာမှလဲလို့မရဘူးနော်အဲ့တော့ဆရာတို့ကျွန်မတို့ခုနကလေးတွေကိုက concept ဖြည့်ပေးမှာကဲဒီခါမှာရော derivation ဘယ်နှခုဆရာမတို့သင်ကြမှာလဲသုံးခုဟုတ်လားဘာတွေပါလိဟုတ်ပါပြီကဲကောင်းပြီပြမအာဒီဖက်ထုတ်ချင်းခံရတော့ရေးရဲ့လေးချင်း derivation ကြီးအဲ့ဒါဘယ်လောက်တန်လဲဆရာမတို့ဘယ်နှမတန်လို့ဆရာမတို့ဟာ derivation နော် derivation ကြီးနော်ခဏလေးအိုးဒါကဈေးစစ်လို့လဲမရကဲဒီပုံကြီးလဲပါလို့အောင်ပါတော့ဆွဲရအောင်မယ် F1 F2 ဒါလား P1 P2 ပေါ့ဆရာမရေဟုတ်တယ်မလားနော်အော်ဒီကောင်လေးကပါတော့ H ပြီးတော့မှပါတော့ဆရာမရေ PADF ဟုတ်တယ်မလားကဲဒါကြီးလဲလောက်အောင်မယ် F1 ရှာရမယ် F2 ရှာရမယ်တနည်းအားဖြင့် P1 P2 ရှာရမယ်they cancel out each other ဘေးရတယ်လေ side forces တွေဟုတ်တယ်မလားပြီးတော့မှလောက်အောင်မယ်ကဲဒါဘယ်လိုမှပေးမှာလဲလေးမှတ်ပဲနော်ဒါတဲ့ထက်မတောင်းနဲ့မရဘူးနော်မေးသွားဘူးတယ် section A မှာမေးသွားတယ်ဟုတ်တယ်နော် section A လို့ဟာမျိုးကဆရာမတို့မရွေးလို့မှမရပဲနဲ့မရခံလေသိတဲ့နားကြမရှိဘူးဟုတ်တယ်မလားမရတော့တဏှာနဲ့မတူဘူးဆရာမတို့နော် question ထုတ်တယ်ဆိုတာကဒါသူအချိန်မလောက်ဘူးဆိုတာလည်းမရှိဘူးနော်အဲ့ဒါလေးတော့မှတ်ထားနော်ဒါတွေကကျွန်တော်အကုန်လုံးတွက်ပြီးမှသူတို့ question ထုတ်ကြတာပါနော်အဲ့ derivation ရပြီးတော့ pressure in နေမှန်တယ်ဗျအဲ့ဒါလေးရတယ်အဲ့ဒါလေးတော့လေးမှတ်အေးစေးချောင်ရတန်တော်ပြီးတော့Vs by V equal to rho by rho 0ဟုတ်ပါပြီနော်အဲ့ဒါလေးနောက်တစ်ခုအောင်ဟုတ်ပါပြီ WF and WI equal to rho minus အဲ့ဒါမျိုးလေးရလေဆရာတို့ကျွန်တော်ပြောမယ်WF by WI equal to rho minus rho 0 by rho အဲ့လိုပြင်လိုက်ရင်အဲ့ဒါလေးကိုပြင်လိုက်ရင်ဘယ်ဟာပို့လွယ်တဲ့တဲ့ rho equal to rho 0 into WI minus WF ဒါကပို့ဘာဖြစ်တော့မြင်တယ်အဲ့တော့ဆရာတို့တင်လို့ချင်းဒီနှစ်ခုအတွဲလိုက်လုပ်လိုက်ဒါတွေလောက်ထားပြီးလို့ချင်းကဏ္ဍကန်ရတာဆရာမတို့ကလေးတွေတိတ်တော်နေတော့မပြောတတ်ဘူးနော်ဒါအတူတူပဲဒီကနေမယုံရှင်းကြည့်လိုက်ဒါလေးကကလေးကဏ္ဍကန်ရတာလွယ်တယ်နော်ကဏ္ဍကန်ရတာလွယ်တယ်ကဲဒါလေး derivation ပြီးသွားပြီနောက်ဘာရှိသေးတော့Pascal's law လားဟုတ်ပါပြီဟုတ်ပါလို့ပါဒီဒါပြီးတော့မှကျွန်တော်ကဒီတက်နိုင်နေမြလေဆရာမတို့လာတယ်ဆရာမရဲ့ဒါမှန်တာပြောတာပါနော်ဒါကိုမောင်နှမတွေပဲဆိုကြပါစို့တချို့က modern physics ကိုတိတ်အားမတန်ကြဘူးအဲ့ဒါပွင့်ပွင့်လင်းလင်းပြောတာနော်အားမတန်ကြသို့တော့ကျွန်တော်ကဒါဒီဟာလေးဒီတင်နိုင်လေးရဲ့ရွယ်ချက်ကတကယ်လို့များ upgrade လုပ်လာရင်
Good. Cherusia Marua, you know what? Mina Sini, Pinia. No? Pinia. I don't know that no, don't on it in Pilameha, General Lota. Eros Cherusia Marule, no? Then I let the Yara, Maya only Yuja Mapo. Time a good, Yubabida, no? The Union will be on Yubabida Bada Yakule, no? Charu, Yamame or no, Miena, Loama, Ella Rocha, Malaiba man. No? Pidoma. Okay. Didiaro, Samaru, chapter 2, no problem. No? Miare. No? Miare. Now to go. Floating body, web. No? You know what? Scheme on Malo on Legua, they are. Scheme on Malo on they are. Dama Mayamale. And Okona. Would you go the ball of Bonnet? Damn your navy. VS. Rho 0. I don't know. Okay. Damn your dress, we not Samaru, Yelame. W equal to mg equal to rho vg. About the rest. Alright, no? F dash or the 1 force rho 0 vsg. Since the body is in equilibrium, total downward force equal to total upward force. Didn't chala Mijiva. No? Had I understood? Somewhere I understood Ramishi. No? Da Samaru, dear my Harry, Hayare, Madia, Beauty. Oh, my boy, you know my concept, concept, Maoya was era. No? Damu are the Malaysian name. Now the chapter Duma, Mibomi and Bosari. How do you know? Mibomi and Babido, Bosari. Eddie Mazulina, since the balloon is in equilibrium. Hello, equilibrium of floating. Total downward force equal to total upward force. Tap it on tap. No? Now to go. Okay, so you have those Yamaru, Dimano. Oh, a dead in it, Yanuela. How do you mean, Mibomia? How do you mean, Dangway, she there? No? Dangway, she there? Dalo, you know, Yenia. Okay. Two dago. Shadow Yamaru. The Mimomia both are 12. Bonswella. Bonjan or Swabian. Bongo Mapera. Jana on me. No? John. Guess what about the Jamai? Yaliman Luya de la. General Lumia. Oh, dying Chile. Hola. I hope you get Chile. Peter Bachi de Rumia. Get to my dung with it out of ya. Hello. I don't know. Yeah? Oh, Barry. Okay. The only death all of ya. Babali. Baro. Upward force. 1 force. Hello. F area. Rho A. VG. How be ya? Peter Balo Mambio. Eh? Tension la. How be ya? Ah, wait. How be ya? Rho. Eh? What the Dali? Ima. Guess la. Aero. Tabaro. Datu MG. How la? Timoza. How many forces are there acting on the balloon? How many forces are there acting on the balloon? General Mena may go Nala, no? Perabi, Pirama, no, Sergeant Jomel. No?
How many forces are there acting on the balloon? Barele? 3 forces are acting on the balloon. Weight of the balloon, tension in the balloon, one force. No? No? What are the forces acting on the balloon? The charm of so you buy them a concept out. Wait are force belly. Download. Now let me know. A weight to a force. That you may look to a wound. No? I don't know. Dalila, Dagapita, John Biobia. That tension. Force bay. Wait. Force bay. Tule, force. Damn you, good John Alco, Jimpy. No? You know what? Taro Sharosa Maru, go a Caesar on the illusion or Tubatu, Pilama. Timara Janea, no problem. No problem. There are liquid pressure in a liquid. Biroma total pressure. How do you know? I got several chapter 2. Chapter 3. Pure chapter 3. Obi. Chapter 3. Samaru Bama Kakashima. Mobu. Dodo Kuponaya Madelolo Mapip Uzabi. No? Uzabi. I know ma Samaroa Tamuzo. No? 3 category question. No? Heat conduction, heat convection, heat radiation. Be in Samaru, maybe. Not the Domu. Write down. Rate of heat conduction in mathematical form. H equal to kappa Ka T2 minus T1 by L. Oh, Bobby. You know, so the name I never correct. Dilute like Miaula. Miaula. Any check down sweatola. H made la, Dalibe. Delta Q made la, Dalibe. Davime, Samaru. That low method, no? Unique consistent, no? Pia. No? Unique consistent, no? Pia. Chilabo, Dali, Nelly, Samaru, Dialipi, Nama. No? Piroma. Rate of heat, convection. H equal to delta Q by delta T. Teja Kanyiraba. QA. T2 minus T1. Piroma. Heat radiation. Yambioba. Diloye, Dapa Bogo. A sigma T4. Piroma, Dimale no loyal. H equal to delta Q by delta T. How do you know? Call me. The answer is your question maybe. Throw no go compare lo piaba. Don't do not compare lo piaba. Heat conduction, heat radiation compare lo piaba. Get your gina. Yoji ba Samaru. Dama go John or Pian Colonel Mali. Do not do now. Yeah? Yoba. Conduction? Chibo? That's an load. Voila, Mulu. Peter, not go.
Tu depends on temperature difference. Pomaga temperature difference melo. No? Ela they yejira chamaro. Ela ku chamaro kuna pure dwale. T2 minus T1. Babale. Temperature difference. Tiga ayo. Bene bene. Bene bene. Huh? Okay, mobile is everybody. Tamu, Chaitelu, Jilu Yara, Biobia. No? Jilu Yara. Ballet temperature difference. Bene Bejari. Holo la Jiva, no? Holo la. A body net. Save yourself your body net. Temperature difference between two objects being a baby. Environment. Some of them environment lo yedala, air lo yedala. Air surface. Now then, no, Daliri as Yamaru, Tiame Haliri. No, Tiame Haliri. Daliri and Idru, Walu Dome. Bama Kekera Musama. No, Bama Kekera. Now to go. Channel Dalio, no? Canali, Dalibio Biba. Kapake unit. Watt per meter per Kelvin payment. I don't go John John, they don't measure. Dilo both are 12 measure. Eddie, Nala. Thermal contact with Unigo in Chikai. Chaitolo Lolo Yard. Watt per meter per Kelvin. Joule per second per meter per Kelvin. Calorie per second per meter per Kelvin. Here is a kilojoule per second per meter per Kelvin. Chaida Yemen. Chaida Yemen. Any unique consistent Machibuzo, you know. Kanyaro. No? Kanyaro. You know. No jam. Watt per meter per Kelvin. 2 unit. 2 unit. 2 unit. Joule. Hobby. Hobby man. Check the low below yard, no? 1 joule equal 4.2 joule per calorie. Mammy Lamadi. Call me. Dilomian pay 2 unit. 2 unit. Calorie per second. Calorie. You say. Check the low yard. No? Siamaro Boma Mudida. No? Dari alone the unit go shibida. Check the low PM. Tima kilowatt per meter per Kelvin. So, 2 unit. 2 unit. Bale? Ali like use that. 2 unit go back cheap. Yambioba me? Biba vida. 2 unit. How do you know? Obi, kilowatt per meter per Kelvin. Kilosecond, eh? No? Now the Yamami Babi. No? Tales Yamaru, no? Question was study lower, no? No? Question to Luria, Titani, low down. No? Don't I make go solution, and I learn it. Go out to a happy time. Take a you a people beat. No? Okay, whenever I'm Peter Kajar, much European wind up lower. Aloming lava? Timer?
ဟုတ်ပါ